เนาะอะแล้วลูกเตียวก็อะกูน่าเอาลูกอังเกลแค่เนี่ยอะล่ะกุรอานติลาวะห์เลเล่าได้ติลาวะห์เนี่ยปีบีล่ะไม่ปีได้อูอะกูน่าจะเอาผัดไล่ได้ซูเราะตุลฮุจุรอตเนี่ยจําเนี่ยจําเนี่ยกุรอานเนี่ยอายะห์รูกูนัมเนี่ยอายะห์นัมเบอร์7ยาอัยยูฮัลลซีนาอามานูลายัสคอรกอมุมมินกอมินอะซาอันยะกูนูคอยรันมินฮุมโอ้อีมานชินอะปองดูเด้ลายัสคอรกอมุมมินกอมินลูเตียวกานอกลูเตียวกูมะลองเปียงเน่มะแก้เย่เน่เนาะเป็ดฉ่อเตียวมะปิ่เน่ลูเตียวกานอกเตียวกูลองเปียงนาอิสลามกะละมะคันกุรอานกะตาทาเด้กุรอานกะตาทาเด้อะยากะฮารามเบ้ตะชากุนาลองอีบะโลฮารามเล่กุรอานกะตาทาเด้อะยาฮารามเบ้ลายัสคอรกอมุมมินกอมินลูเตียวกานอกเตียวกูมะลองเปียงยาอุมาเพลูเตียวกานอกเตียวกูย่วยบีเปียวไลตะพัดลูอ่ะซี้เยดาแลตีไอ้บ่เมนูอ่ะบ้อซี่เบ้ดีสกาวเราเจอป๊อปๆเลยแท้นะดาใบแม้กูซี้เยดาเค้าเนี่ยตลอดขันไล่อ่ะจ้าบีใส่ไม่กองผิดตัวอ๋องาปะสั่นไม่ชี้แล้วตูงาก็ย่วยเปียวเลยจิหลောင်ไล่เลยจิไม่บ้อซี่เบ้ไม่ตะเท่เบ้หลอกบ่เมนูเออดิลูย่วยเปียวไล่ดิดิลูสกาฤก็ไม่ติมตาไม่ติมตาเนี่ยเราพวกมากุนาฤทายเนาะအဲ့လိုပဲဟာလာလူတရားကိုအာမင်းတော်တော်လာပဲမင်းတော်တော်ကျွမ်းနေကောင်ရွဲ့ပြောလိုက်လောင်ပြောင်လိုက်တယ်အဲ့လိုမျိုးလူတရားကိုလောင်ပြောင်ခြင်းဒီလဲဟာရမ်ပဲဘာဖြစ်လို့လဲအရှိမဆက်ပြောတယ်အစာအင်ယကူနူခိုင်ရမင်းဟွန်မင်းမတိလိုက်တာတွေရှိတယ်အဲ့ဒါပါလဲမင်းဘရုကိုလောင်ပြောင်လိုက်လေအဲ့ဒီလူကအလရဲ့ธรรมမင်းထက်ကိုကောင်းနေတာလဲဖြစ်နိုင်တယ်ဘာဖြစ်လို့လဲငါကတော့အပေါ်ရန်အဖြစ်နမတ်ဖတ်တယ်ကုရ်အန်ဖတ်တယ်ဇစ်ကရ်လုပ်တယ်ငါကောင်းတယ်ဒီကောင်မကောင်းဘူးအဲ့လိုမတွေးနဲ့မွတ်စလင်ကျမ်းမှာဟဇရတ်အဘူဟူရိုင်ရာရဲ့ရီဝါယတ်ရှိတယ်အင်နလာဟလာယန်ဇူရူအီလာဆူအာရီကွမ်ဝအမ်ဝါလီကွမ်ဝလာကင်ယန်ဇူရူအီလာကူလူဘီကွမ်ဝအာမာလီကွမ်အလ္လာဟ်ရှင်မြတ်ကလူတယောက်ရဲ့ဥစ္စာပစ္စည်းကိုမကြည့်ဘူးအလ္လာဟ်ရှင်မြတ်ကလူတယောက်ရဲ့သူ့ရဲ့ပစ္စည်းဥစ္စာကိုမကြည့်ဘူးသူ့ရဲ့ရုပ်ချောလားသူ့ရဲ့ပုံမှန်တရားကိုမကြည့်ဘူးအလ္လာဟ်ကြည့်တာကသူ့ရဲ့အာမာလ်ကိုကြည့်တယ်သူ့ရဲ့နှလုံးသားကိုကြည့်တယ်သူရဲ့နှလုံးသားကောင်းနေမယ်ဆိုရင်အလိုက်ထမှာသူအစိမ့်မြင့်နေမှာပဲကိုဘုရုကိုလောင်ပြောင်လိုက်လဲဘုရုကိုတယော်လိုက်လဲအဲ့ဒီလူကကိုယ့်ထက်ကောင်းနေဘယ်လိုလုပ်မလဲအဲ့ဒါကြောင့်လို့တယောက်နဲ့တယောက်လောင်ပြောင်ခြင်းတယောက်နဲ့တယောက်ညူဆူစောင်းမြောင်းပြောဆိုခြင်းမလုပ်အောင်ရိုစာလည်းထားမယ်ဒီဟာကိုလည်းရှောင်အောင်ပြီးတော့အရှိမဆက်ပြောတယ်ဝလာနီဆာအွန်မင်နီဆာအင်အစာအင်ယကွန်နခိုင်ရမ်မင်ဟွန်အမျိုးသားချင်းချင်းတယောက်နဲ့တယောက်လောင်ပြောင်ပြောဆိုလို့မရသလိုအမျိုးသမီးချင်းချင်းလည်းတယောက်နဲ့တယောက်လောင်ပြောင်ပြောဆိုလို့မရဘူးရွဲ့လို့မရဘူးကျမ်းတော်မြတ်ကုရ်အန်ရဲ့နေရာတိုင်းမှာယာအယူဟလဇီနာအာမနူလို့လာပြီးဆိုရင်အမျိုးသားလည်းပါတယ်အမျိုးသမီးလည်းပါတယ်အကီမုဆလာအမျိုးသားလည်းပါတယ်အမျိုးသမီးလည်းပါတယ်တပည့်ကအမျိုးသားကိုအရှိမထားပြီးဥတီပြီးပြောလိုက်တာသူရဲ့အနောက်မှာအမျိုးသမီးလည်းပါပါတယ်ဒါပေမဲ့ဒီတနည်းအားမှာယာယွလ္လဇီနာအာမနူလာယစ်ခါရ်ကောမွမ်မင်ကောမ်ဆာအမျိုးသားပဲအမျိုးသမီးမပါဘူးဘယ်လိုသိရလဲအရှိမပြောတဲ့ဝလာနီဆာအွန်မင်နီဆာအင်အမျိုးသမီးတွေကိုတတ်တတ်ပြောတော်တော်များများအမိတ်မှာအမျိုးသားနဲ့အမျိုးသမီးကိုတခါတည်းမိတ်တယ်ဒီအမိတ်မှာကြတော့အမျိုးသားကိုတတ်တတ်အမျိုးသမီးကိုတတ်တတ်ပါဖြစ်လို့တော်တော်ထူးဆန်းသူရဲ့အလိုတဘောကဘာလဲဆိုတော့အမျိုးသားချင်းချင်းလည်းတယောက်နဲ့တယောက်လောင်ပြောင်ကဲရဲလို့မရသလိုအမျိုးသမီးချင်းချင်းလည်းတယောက်နဲ့တယောက်လောင်ပြောင်ကဲရဲလို့မရသလိုအမျိုးသားကလည်းအမျိုးသမီးကိုလောင်လို့မရဘူးအမျိုးသမီးကလည်းအမျိုးသားကိုလောင်လို့မရဒါဆိုရင်ဘာဖြစ်လို့တတ်တတ်စီပြောလဲတခါတည်းပြောလိုက်တခါတည်းဘာလို့မပြောလဲဆိုတော့ရှရီအတ်တရားတော်မှာအမျိုးသားနဲ့အမျိုးသမီးအရွယ်ရောက်လာပြီဆိုရင်တို့နှစ်ဦးကနေကာပိုင်နေဆိုရင်တို့နှစ်ဦးစကားပြောခွင့်တော့မရှိဘူးပါဒတာလောက်အောင်လောင်ပြောင်ဖို့အဝေးကြီးပဲဒဇိအမျိုးသားနဲ့အမျိုးသမီးနဲ့တယောက်တယောက်ရွဲဖို့တယော်ဖို့အဝေးကြီးပဲရိုးရိုးစကားတောင်ပြောလို့မရတဲ့ဟာဘယ်လိုလုပ်လောင်ပြောင်လို့ရမှာအဲ့ဒါကြောင့်အမိတ်ကိုတတ်တတ်ပြောတဲ့အမျိုးသားချင်းချင်းမလောင်ပြောင်နဲ့အမျိုးသမီးချင်းချင်းမလောင်ပြောင်နဲ့ဒီကနေပါတည်ရလဲအမျိုးသားနဲ့အမျိုးသမီးဒဇိအမျိုးသားနဲ့အမျိုးသမီးဂိုင်းရ်မဟရမ်နေကာလုံးလုံးပိုင်နေဆိုရင်စကားပြောလို့လည်းမရနောက်အရှိမဆက်ပြောတယ်ဝလာတလ်မီဇူအန်ဖုဆာကွန်တယောက်နဲ့တယောက်မကဲရဲနဲ့အပြစ်မရှာနဲ့တလ်မီဇူဆိုအပြစ်ရှာအရှိယလူဟာမင်းကဘလို့ तू ကတော့ဘလို့ तू ကတော့ဘလို့အားနေကြတယ်ရှာရှာပြီးပြောဒီလိုမပြောဝလာတလ်မီဇူအန်ဖုဆာကွန်မြေမူရင်အသေးပဲကကိုယ့်အပြစ်ကိုမရှာနဲ့တဲ့ဒါပေမဲ့အလိုတဘောအားရမဟုတ်
ဘသူမှကိုယ့်အပြစ်ကိုမရှာဘူးဘယ်လိုရှာလဲသူများအပြစ်ကိုရှာတယ်သူများအပြစ်ကိုရှာတော့သူအပြစ်ကိုရှာတော့သူနားထောင်ရင်နားထောင်ရင်မခံနိုင်တော့တဲ့အချိန်မှာလူပဲလေအပြစ်နဲ့မကင်းဘူးအင်းဆန်းဆိုရင်အပြစ်နဲ့မကင်းဘူးအဲ့တော့သူအပြစ်ကိုရှာတော့သူမခံနိုင်တော့သူကလည်းသူအပြစ်ပြန်ရှာအပြန်လန်တယောက်အပြစ်တယောက်ရှာတာတွေဖြစ်လာမယ်အဲ့လိုပဲကျွန်တော်မြတ်ကုရ်အန်နောက်တနည်းပါဝလာတကူတူလူအန်ဖူဆာကွန်အချင်းချင်းမတက်ပြန်နဲ့ဘာဖြစ်လို့လဲကိုကနောက်တယောက်ကိုတတ်တယ်ဆိုရင် तू ကလည်းကိုယ်ပြန်တတ်မှာပေါ့ तू တေဝိုင်းတော့သူ့ရဲ့တငယ်ချင်းတွေကိုယ်တတ်မှာပေါ့အနည်းဆုံးမှုဖွင့်မှာပေါ့ဟုတ်တယ်မလားအမိုးဘော်ကိုဓမ္မောက်တော့ပြစ်တင်ဓမ္မောက်တော့ကြားလာမယ်ပန်းပြစ်တင်ပန်းကြားလာမယ်ကိုကသူများပြစ်ရှာရင်သူများလည်းကိုယ်ပြစ်ရှာမှာပေါ့အဲ့ဒါကြလို့တယောက်နဲ့တယောက်အပြစ်မရှာရဘူးတဲ့နော်အပြစ်မရှာတာမှမွတ်စလင်အချင်းချင်းမြအပြစ်မရှာရတာလားမဟုတ်ကျွန်တော်မြတ်ကုရ်အာန်ရဲ့အမိတ်အယမ်းချစ်ဖို့ကောင်းတယ်အယမ်းလည်းတရားတယ်ولا تسبوا الذين يدعون من دون الله فيسبوا الله عدوا بغير علم كون باداماتوره ညီကိုညီနောင်တွေကိုလည်းမကောင်းမပြောအောင်ဘယ်လောက်ချစ်ဖို့ကောင်းလဲကြည် ولا تسبوا الذين يدعون من دون الله ကိုရဲ့ဘာသာမတူတဲ့ဘာသာတွေကိုလည်းမစော်ကားရဘူးအပြစ်မရှာရအောင်အဲ့လိုလုံးဘာဖြစ်မလဲ فيسبوا الله عدوا بغير علم သူတို့အလ္လာဟ်ကိုမသိဘဲနဲ့သူတို့လည်းအပြစ်ရှာသူများဘာသာကိုအပြစ်ရှာရင်ကိုယ့်ဘာသာကိုလည်းသူများအပြစ်ရှာမယ်သူများဘာသာကိုအပြစ်ရှာတာကမွတ်စလင်ကောင်းမဟုတ်မပြေဝတဲ့မွတ်စလင်အီမန်မပြေတဲ့မွတ်စလင်ကုရ်အန်ကျမ်းတော်မြတ်ကတားထားတဲ့အမိတ်ကိုဖီဆန်တဲ့မွတ်စလင်အဲတခြားဘာသာကိုအပြစ်မရှာရဘူးရှာရင်ကိုယ်လည်းအပြစ်ရှာမှာပေါ့ဝလာတလ်မီဇူအန်ဖူဆာကွန်အရှိမဆက်ပြောတယ်ဝလာတနာဘဇူဘီလ်အလ်ကော့ဘ်လူတယောက်ကိုနာမည်ပြက်နဲ့မခေါ်ရအောင်လူတယောက်ကိုနာမည်ပြက်နဲ့မခေါ်ရဘူးမူဆာဆိုမူဆာလို့ခေါ်อีซาโซอีซาลูกขอยูซุฟโซยูซุฟลูกขออีซุฟติบาระมะขอเนอีนอสติบาระมะขอเนอะราမရှိอีนอสเดอีซุฟเดဒီနာမည်မရှိဘူးလူတယောက်ကိုပြပြတတယူဆုဖ်เนาะยูนอสอีซามูซาอับดุลลอฮ์อับดุลရဟ်မန်လူတယောက်ကိုနာမည်ကောင်းနဲ့ခေါ်နာမည်ဆိုးနဲ့တလောကလုံးခေါ်ပါစေတမျိုးလုံးခေါ်ပါစေတရွာလုံးခေါ်ပါစေကိုမခေါ်နဲ့ဝလာတနာဘဇူဘလ်အလ်ကော့ဘ်လူတယောက်ကိုနာမည်ဆိုးနဲ့ဘယ်တော့မှမခေါ်ရအောင်ကွယ်လွန်သွားရှာပြီဖြစ်တဲ့ကျွန်တော်ရဲ့နန္ဒာဒီဂျာမီးယားဇမီရီယာရဲ့တီထောင်သူဘိုက်တုန်နူရ်ပလီရဲ့တီထောင်သူဟဇရတ်အလ္လာမာမုဖ်တီမိုဟမ္မဒ်တယ်ဘ်ဇမီရီကာစီမီနဝရလာဟူမာရကဒါဟူအလ္လာဟ်ရှိမတ်တခင်ဂျန်နတ်ဂျန်နတ်ုလ်ဖီရဒေါစ်မာသာရမူဘာဇီကျွန်တော်နန္ဒာကအမြဲတမ်းသူ့ရဲ့အကျင့်တစ်ခုကိုကျွန်တော်အမြဲတမ်းလေးလာဘူးတဲ့လူတယောက်ကိုနာမည်ပြက်နဲ့ဘယ်တော့မှမခေါ်သူ့ရဲ့နာမည်ပြက်ကတရွာလုံးတမြို့လုံးကြော်ကြားနေပါစေသူမခေါ်ဘူးအလူတချို့လူကနာမည်ပြက်နေတာမှသူ့နာမည်အရင်ကဘယ်သူမှမသိဘူးအဲ့နာမည်အမှန်ကိုသိချင်နန္ဒာကိုသွားမယ်သူပြောပြမယ်သူ့နာမည်မူဆာသူ့နာမည်အဗ္ဒူရဟမန်သူ့နာမည်ရှရီဖ်အဲ့တော့လူတယောက်ကိုဘရောမနာမည်ပြက်နဲ့မခေါ်ဘူးဒီကျမ်းစာမြတ်ကုရ်အန်ရဲ့အမိန့်ပေါ်မှာအမလည်းပြေးသွားလို့ကျွန်တော်တို့ကတော့လွယ်လွယ်ကူကူပဲသူများခေါ်ရင်လိုက်ခေါ်တယ်သူများခေါ်ရင်လိုက်ခေါ်သူများခေါ်တိုင်းမခေါ်ရဘူးကာယံကံရှင်ုံမေးခမားနာမည်ပါလေမူဆာဆိုမူဆာပဲခေါ်ဟိုကဒီဟာရှောင်းမခေါ်နဲ့နောက်သူ့ကိုကူးတဲ့စေနောက်တစ်မျိုးကကိုကနာမည်ပြက်နေမောင်မဲပေါ့နာမည်တစ်ခုပြက်နေအဲ့ဒီနာမည်ကိုကို့ကိုလာခေါ်ရင်ကို့တားလိုက်ဘိုက်ကျွန်တော်နာမည်ဘိုက်ပြောသလိုမဟုတ်ကျွန်တော်နာမည်မူဆာကျွန်တော်နာမည်အီဆာကျွန်တော်နာမည်အလီအခေါ်ခံရတဲ့လူကလည်းပြောဖို့တာဝန်ရှိတယ်သူကပျော်ပျော်ကြီးမင်းနေတယ်ဟိုလူကလည်းခေါ်နေတဲ့ဂုဏတွေရတယ်အရှိမဆက်ပြောတယ်ဘီဆလစ်မူလ်ဖူဆူကူဘာဒယ်အီမန်အီမန်ရှင်ဖြစ်ပြီးတဲ့နောက်ပိုင်းမှာဒီလိုနာမည်ပြက်နာမည်ဇိုးကတော်တော်မကောင်းမွတ်စလင်လို့ပြောရင်ဒီလိုနာမည်ပြက်မရှိရဘူးမွတ်စလင်လည်းပြောတယ်မောင်ခွေးဘယ်လိုလုပ်ဖြစ်မလဲဒီဟာကြီးကမွတ်စလင်များပြောတယ်မောင်နှခမ်းမွေးမောင်မုတ်စိတ်သားဘာနာမည်ဒါအစ္စလာမ်ကိုစော်ကားတာနော်နှခမ်းမွေးထိုင်းနှခမ်းမွေးဖြစ်တော်မလားမခေါ်ရဘူးဒီလိုနာမည်မျိုးနော်အဲ့ဒါကိုဘကန်နေစပြီးပြင်လိုက်ကိုကိုလာခေါ်ရင်လည်းကိုပြင်ပေးလိုက်ဘီဆာလစ်မူလ်ဖူဆူကူဘာဒယ်အီမန်သူရဲ့အလိုတဘောကမွအမင်ဖြစ်ပြီးတဲ့နောက်ပိုင်းမှာတဖက်ကမွအမင်မွတ်စလင်လို့လည်းပြောတယ်တဖက်ကနာမည်ကြီးကလည်းပြက်နေတယ်တဖက်ကမွတ်စလင်လို့လည်းပြောတယ်တဖက်ကသူများကိုကဲရဲတဲ့အချင်းကြီးကမပြောက်သေးဘူးတဖက်ကမွတ်စလင်လို့ပြောတယ်တဖက်ကသူများအပြစ်ရှာတာကနေလဲတောက်ပါမလုပ်သေးဘူးအဲ့ဒါဆိုရင်တော်တော်ဆိုးတယ်ဒါတွေပြင်လိုက်တောက်ပါလုပ်လိုက်ဝမလမ်ယတုဘ်ဖောလာအိကဟုမဇာလီမွန်အရိဟာတွေကနေတောက်ပါမလုပ်ဘူးဆိုရင်နဲ့အဲ့ဒီလူကဇာလင်ပဲနောက်တနည်းမှာပြောတယ်ဝလာဟူလာယူဟစ်ဘူဇာလီမင်းအလ္လာဟ်ကဇာလင်တွေကိုမချစ်ဘူးနော်အဲ့ဒီဟာတွေကနေမရှောင်သေးရင်လည်းဘိုင်အီမန်မပြည့်သေးဘူးနမတ်ဖတ်ဖတ်ပြီးနဖူးကွဲသွားပါစေရိုဇာထားထားပြီးတော့ဘိုင်ချက်သွားပါစေ
အခုနအချက်တွေမရှောင်သေးဘူးဆိုရင်မွတ်စလင်မဖြစ်သေးဘူးသူရဲ့အီမန်မပြည့်သေးဘူးအရှင်းမဆက်ပြောတယ်ယာအယူဟလဇီနာအာမနုဂျီတနီဘူကသီရမ်မင်နဇွန်အိုအီမန်ရှင်အပေါင်းတို့တဲ့ဒီလောက်နဲ့မပြည့်သေးဘူးတော်တော်များများအထင်တွေကိုရှောင်လိုက်ဒီနေရာမှာဇွန်ရဲ့အသေးပဲကတိုဟမတ်ဆွဆွဲတာလူတယောက်ကိုအင်နာဘဒဇွန်အစ်စ်အလိုဆွဆွဲခြင်းကလည်းဂုဏပဲလူတယောက်ကိုဘာမှခိုင်ခိုင်လုံလုံအထောက်ထားမရှိဘဲနဲ့ခိုင်ခိုင်မာမာအထောက်ထားမရှိဘဲနဲ့လူတယောက်ကိုဆွဆွဲတာအင်နာဘဒဇွန်အစ်စ်အရာလေဂုဏပဲပြီးတော့အရှင်းမဆက်ပြောတဲ့ဝလာတဂျက်ဆဆုသူများအကြောင်းမဆက်ဆုနဲ့ရိုးစားလဲထားတယ်သူများအကြောင်းဆက်ဆုတယ်ကောင်းသလားမကောင်းဝလာတဂျက်ဆဆုမဆက်ဆုနဲ့သူများရဲ့အသွင်းရေကိုယ်နဲ့မဆိုင်မဆက်ဆုနဲ့အဲ့ဒီထဲမှာဘာပါလဲသူများစကားခိုးနားထောင်တာသူများဖုန်းကို lock ဖွင့်ပြီးတော့ခိုးပြီးဖတ်တယ်ခိုးပြီးကြည့်တယ်ဒါလည်းပါသူများအကြောင်းဆက်ဆူတာအဲ့လိုပဲကိုကအိတ်နေတယ်အိတ်ပြောခြင်းဟန်ဆောင်ပြီးတော့လူနှစ်ယောက်စကားပြောတာကိုအိတ်ပြောခြင်းဆောင်ပြီးခိုးနားထောင်တယ်သူတို့လည်းပြန်သွားအောင်မျက်လုံးကပွင့်သွားအောင်အဲဒါလည်းဆက်ဆူတယ်ထဲမှာပါတယ်ပြီးတော့အရှိမဆက်ပြောတယ်ဝလာတဂျက်ဆဆူနော်ဆူရာယူဆုမရှိတယ်ဖတ်တဟတ်ဆဆူမင်ယူဆုတဟတ်ဆူဒီအဒီဘေကပါလဲဆိုတော့ကိုနဲ့ပတ်သက်တဲ့အရာကိုစုံစမ်းခွင့်ရှိတယ်ယူဆာလ်အစ္စလမ်ပြောက်သွားတယ်သူ့ကိုသွားစုံစမ်းရှာအဲ့လိုပဲကိုနဲ့ပတ်သက်တဲ့လူတရားအယောင်းဝင်လာလို့တယ်အဲ့ဒီလူအကျင့်ကောင်းလားမကောင်းလားအပေးယူမှန်လားမမှန်လားစုံစမ်းခွင့်ရှိတယ်ဒါဆက်ဆုတာမဟုတ်ကိုနဲ့ပတ်သက်ရင်စုံစမ်းရတယ်ကိုနဲ့မပတ်သက်ရင်မဆက်ဆုနဲ့ဝလာတဂျက်ဆဆုကိုနဲ့ပတ်သက်ရင်ဖတ်တဟတ်ဆဆုစုံစမ်းလို့ရကိုတမီလာတောင်းတယ်ဒီကောင်လူဆိုးလားလူကောင်းလားစုံစမ်းရမှာပေါ့အဲ့ဒါဆက်ဆုတာမဟုတ်အဲ့ဒါစုံစမ်းတာကိုနဲ့ပတ်သက်တယ်ကိုနဲ့မပတ်သက်တဲ့အရာကိုသွားတရင်ထောင်းရင်အဲ့ဒါဆက်ဆုတာနော်အရှိမဆက်ပြောတယ်ဝလာယက်တဘဒူကွန်ဘာဒောတယောက်အတင်းတယောက်မချွတ်နဲ့လူရဲ့နောက်ကွယ်မှာအတင်းမပြောနဲ့အဲ့တော့အတင်းဆိုတာပါလေအတင်းဆိုတာဟာဒီသ်တော်မှာလာရှိတယ်အန်အဘီဟူရိုင်းတာရာဒီအလ္လာဟူတအာလာန်အန်ရာဆူလလာဟီဆလလာဟူအလိုင်းဝဆလမ်ကောလ်အတဒရူနမလ်ဂီဘာတမန်တော်ကဆိုဟာဘာရီမေးတယ်မင်းတို့သိလားတဲ့ဂီဘတ်ဆိုတာပါလေအတဒရူနမလ်ဂီဘာဆိုဟာဘာရီကပြောတယ်ပေါ်လူအလ္လာဟူဝါရာဆူလူဟူအာလမ်အလ္လာနဲ့အလ္လာရဆူပိုတိမယ်တဲ့ဒီကနေ့ဘာအဒပ်တခုတင်ပေးလဲဆိုတော့ကိုယ့်ကိုလူတယောက်ကမစအလာတခုလာမေးပြီလာမေးပြီဆိုရင်ကိုယ့်ထက်တက်တဲ့လူစီညွန်ပေးလိုက်ကိုကဆရာကြီးလို့ဘာလို့နဲ့ဖတ်တော်ရမှာဖြေလိုက်နဲ့အဲ့လိုပဲကိုကအာလမ်အငယ်လေးတယောက်ဆိုရင်ကိုယ့်ထက်ကြီးတဲ့အာလမ်ကိုတောင်းမေးဆိုပြီးညွန်ပေးလိုက်အနားမှာရှိရင်လည်းပြပေးလိုက်ဆရာကိုမေးအခုဆရာအခုကဘယ်လိုဖြစ်နေလဲဆိုတော့ဆရာနဲ့ဆရာရဲ့မိတ်ဆွေတွေနဲ့ထိုင်နေမယ်လူတယောက်မစအလာလာမင်းဆရာမဖြေရသေးဘေးကလူအရင်ဖြေလိုက်ပြီအဲ့ဒါဘေးကတပ်လောက်တာအဲ့လိုဘေးကတပ်မလောက်အောင်ဆွာဟာဘာတော့ဂီဘတ်ဆိုတာတိတာဗောအာရဘီဒီလောက်ကျွမ်းတဲ့လူတွေဘာပြောလဲအလ္လာဟူဝါရာဆူလူဟူအာလမ်အလ္လာနဲ့အလ္လာရဆူပို့တိတယ်ရဆူလုလောက်မေးလိုက်အဲ့ဒါတမန်တော်များပြောတဲ့ဂီဘတ်ဆိုတာဘာလဲတိလားတဲ့ဇစ်ကရူကာအခါကဘီမာယကရဟူအတင်ကအတင်းရဲ့ညီနောင်အကြောင်းကိုပြောတယ်အဲ့ဒီအကြောင်းကို तू မကြိုက်တပည့်က तू မကြိုက်တဲ့အကြောင်းအရာတစ်ခုကို तू ရဲ့နောက်ကွယ်မှာပြောခြင်းဒီဂီဘတ်အတင်းဖြစ်တယ်အဲ့ဒီအချိန်မှာကီလာဆာဘာရီယာမေးတယ်အဖာရအိုက်တာအင်ကာနာဖီအခီမာအကူလူအကယ်လို့ကျွန်တော်ပြောတဲ့အချက်ကလေတကယ်ပဲ तू မှာအဲ့ဒါရှိနေရောကျွန်တော်မဟုတ်တာပြောတာမဟုတ် तू တကယ်ဟုတ်လို့ကျွန်တော်ပြောတာ तू နောက်ကွယ်မှာအဲ့ဒါတမန်တော်များပြောတယ်ကောလာin kana fihi faqad igtabtahu akalu min pyo de ha ga tu de ma shin min gibat atin pyo da wa illam yakun fihi faqad bahattahu akalu min pyo de ha ga adi aye chin ga tu ma ma shi hu min ya thwin bi pyo de so yin min ga tu go sut swae da a lo lu tiao ye a chang go tu ye nau kwe ma pyo chin de ge hau bi pyo de so yin atin ma hau bae pyo de so yin sut swae da ga po so de နော်အရှိမဆက်ပြောတယ်အယူဟစ်ဘူအဟဒူကွမ်အန်ယာကူလလဟမအခီဟီမိုက်တန်ဖကရီတူမူဂီဘတ်ပြောတာဘာနဲ့တူလဲတိလားတဲ့မင်းရဲ့ညီနောင်တယောက်တေသွားပြီးဆိုရင်သူ့ရဲ့အသေးသားကိုစားတာနဲ့တူတယ်သူ့ရဲ့အသေးသားကိုစားဆိုရင်မင်းစားမလားမစားဘူးအဲ့တော့ဒါဆိုရင်သူ့ရဲ့အနောက်ကမှပြောတော့အသေးသားကိုစားတာသူ့ရဲ့အရှိမပြောရင်ရောတချို့ကဘာပြောလဲငါတို့အသေးမပြောဘူးတဲ့မင်းအရှိမပြောတာပေါ်တင်ပြောတာတဲ့သူကောင်းကောင်းလို့စော်ကားပြီးပြောလိုက်တယ်ပေါ်တင်ပြောတာဆိုပြီးတော့အဲ့လိုပေါ်တင်ပြောရင်အရှင်သားကိုစားတာနောက်ကွယ်မှာပြောရင်အတေသားကိုစားတာအရှင်မှာပြောရင်ပေါ်တင်ပြောရင်သူ့ရဲ့ရှင်နေတဲ့အရှင်သားကိုစားတာလူတယောက်ကကိုယ့်ကိုတအားကြီးနှိပ်ကွက်လာပြီးပြောလာပြီးဆိုရင်ဘယ်လိုခံစားရလဲကိုယ့်ရဲ့အသားကိုကြိုက်စားတယ်လို့ခံစားရတယ်
အဲ့ဒါကြောင့်အရှင်းမှာပြောရဲဆိုရင်ဗာလေကိုယ့်ရဲ့အရှင်သားကိုကိုက်စားတာအနောက်ကမှာပြောရင်အတေသားကိုကိုက်စားအဲ့တော့ဒီအရှင်းမှာပြောတဲ့အပြစ်တင်တာနဲ့နောက်ကမှာပြောတာကနောက်ကမှာပြောတာတော့ပိုဆိုးတယ်ဘာလို့ဆိုလဲအရှင်းမှာပြောရင်တော့ तू ကတော့ပြန်ပြောမယ်လေ तू ပြောကိုပြောနဲ့ပွဲရခဏပဲပြီးသွားမယ်နောက်ကမှာပြောရင် तू ဘက်ကနေပြန်ပြောမယ်လို့လည်းမရှိဘူးအရှင်းတက်ပြီးပြောနေမယ်အဲ့တော့ तू ကိုကူးမဲ့စေရပါလဲဆိုတော့ဘသူကိုတော်ပြီးအတင်းပြောလဲအဲ့ဒီကြားတဲ့လူက तू ဟိုပြောချင်းခံရတဲ့လူဘက်ကနေပြန်ခံပြီးပြောပြလိုက်တလုံးတလုံးလောက်ပြောလိုက်အောင်ကမစက်ပိတ်ရောမစက်ပြောလို့ရဲမဟာဒါကတော့ तू လူပဲဆိုပြီးတော့ตุลุหอมหมอตะคุนตะคุนပြောပြလိုက်ဘာသာပိတ်ပါเนาะအဲ့တော့လူတယောက်ရဲ့အသင်းကိုပြောလိုက်ပြီးဆိုရင်ဘယ်လိုလုပ်ဘယ်လိုလုပ်မလဲဆိုတော့ဘ누구အကြောင်းပြောလဲသူ့ကိုပြန်တောင်းပန်အောင်အသင်းဆောင်မှာလာရှိတယ်အလ်ဂီဘတ်အရှက်ဒူမီနဇီနာအသင်းပြောခြင်းကတဲ့ဇီနာထက်ကိုစိုးတယ်ဘာလို့စိုးလဲဇီနာကတော့ဂုဏမန်းလူတိုင်းသိတယ်တောက်ပါတပါလှုပ်ဖြစ်တယ်ဒီဘက်ကတော့အော်ဒါလေးပြောမိတာဘာဖြစ်မှလဲခါဒီလောက်နမတ်ဆွမ်းနေတာဆိုပြီးတော့တောက်ပါပြန်မလုပ်ဖြစ်ဘူးနောက်တစ်ခုကဇင်နာဆိုတာဟုကူကူလာအလိုက်အမိတ်ကိုဖီဆန်တာဂီဘတ်ဆိုတာဘန်ဒါကရဲ့ရပိုင်ငွင်းကိုပါချိုးဖောက်တာဘလူရဲ့ဂီဘတ်ပြောလဲသူ့ကိုပြန်တောင်းပန်ရမယ်အဲ့ဒါဘယ်အချိန်မှလဲသူပြောလိုက်တဲ့ဂီဘတ်ကအဲ့ဒီလူစီရောက်သွားတယ်ဆိုရင်အကယ်လို့အဲ့ဒီလူစီမရောက်ဘူးဆိုရင်ဘလူစီဘလူကိုပြောလဲအဲ့ဒီလူရှိမှပြန်ပြီးအမားဝန်ခံရမယ်ကျွန်တော်မနီယာခံပြားကိုဘ누구ကြောင်းပြောတယ်အဲ့ဒီဟာတကယ်တော့မားတယ်ကျွန်တော်တောင်းပန်တယ်ကျွန်တော်အမားကျွန်တော်ဝန်ခံတယ်အဲ့လိုတောင်းပန်နော်အဲ့တော့အဲ့လိုမျိုးဒီဂီဘတ်ပြောတာနဲ့ပတ်သက်ပြီးတော့လည်းရှောင်ရမယ်အချိန်ကတော့နည်းတယ်ကျွန်တော်ပြောခြင်းနဲ့အကြောင်းအရာတွေကြံနေတယ်အင်ရှာလာနောက်နောက်မှာအခွင့်အရေးရမယ်ဆိုရင်လည်းကျွန်တော်ဆက်ပြီးပြောမယ်ကျွန်တော်တို့တွေကိုအလောင်းရှင်မြတ်သခင်နမတ်ဖတ်နိုင်ခြင်းနဲ့တူတူရိုဇာထားနိုင်ခြင်းနဲ့တူတူတရာဝီဖတ်နိုင်ခြင်းနဲ့တူတူတီလာဝတ်လုံနိုင်ခြင်းနဲ့တူတူအခုနကပြောတဲ့အကျဉ်းစိုးတွေဒီအကျဉ်းစိုးတွေကနေရှောင်ရှားနိုင်တဲ့တော်ဖစ်ဆာအာကျွန်တော်ကိုယ်ကမိတ်ဆွေတွေအားလုံးကိုယ်ကအလောင်းရှင်မြတ်သခင်ပေးသနာတော်မူပါစေဝါအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမီ